မလေးမြတ်တန်ကြားပရိသတ်များမင်္ဂလာပါရှင်။တက္ကသိုလ်ကျောင်းတွေမှာကျောင်းသားကျောင်းသူတွေသိချမ်းသာကိုချမ်းသာစွာနဲ့ပညာသင်ကြားနိုင်မှုအတွေ့တာဝန်ရှိသူတွေကစီစီဆောင်ရွက်ထားရှိမှုနဲ့ပတ်သက်ပြီးဒီကနေ့မှာတော့တာဝန်ရှိသူများနဲ့တွေ့ဆုံပြီးတော့ဆွေးနွေးသားမှာပဲဖြစ်ပါတယ်ရှင်။ဆရာကြီးဆရာမကြီးတို့မင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ပထမဆုံးဆရာကြီးတို့နာမည်နဲ့ဆရာကြီးတို့တာဝန်ထားရပိုင်းလေးကိုမိတ်ဆက်ပေးပါရှင်။ကျွန်တော်ကအောင်မြတ်ဆိုးပါ။တောင်ကပညာရေးကောလိပ်ကျောင်းကြီးဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါ။ကျွန်တော်ကမောင်မောင်နိုင်ပါ။ရန်နာဝန်တက္ကသိုလ်ရဲ့ဗမောခချုပ်ဖြစ်ပါတယ်။မင်္ဂလာပါခင်ဗျာကျွန်တော်ကျော်ကျော်ကောင်ဖြစ်ပါတယ်ရန်ကုန်ရှေးပိုင်းတက္ကသိုလ်ဗမာကကျုပ်ပါခင်ဗျာမင်္ဂလာပါကျွန်တော်အောင်ဝင်းဖြစ်ပါတယ်ဤပညာတက္ကသိုလ်ရတနာဘုံစိုက်ဘာစီးတီးရဲ့တာဝန်ခံဗမာကကျုပ်ဖြစ်ပါတယ်မင်္ဂလာပါကျွန်မမိုးပွင့်ဖြစ်ပါတယ်မန်လေးကွန်ပျူတာတက္ကသိုလ်ကဗမာကကျုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ပထမအောင်ဆုံးဆရာကြီးဒေါက်တာမောင်မောင်နိုင်ကိုဆွေးနွေးပေးသေးချင်တာကပေါ့နော်ဒီတက္ကသိုလ်တွေမှာဒီကျောင်းသားကျောင်းသူတွေစိတ်ချမ်းသာကိုချမ်းသာစွာနဲ့ပညာသင်ကြားနိုင်မှုဘာကြောက်လို့လဲဆိုတော့ကိုဆွေးနွေးပေးပါရှင်ကျွန်တော်မြန်မာနိုင်ငံမှာဒီတက္ကသိုလ်ကောလိပ်ပေါင်းတရားခွန်24ကျောင်းရှိပါတယ်ပညာရေးဝန်ကြီးဌာနအစိုးရပညာဦးကြီးဌာနအောက်မှာတက္ကသိုလ်ဒီဂရီကောလိပ်ပေါင်း134ကျောင်းရှိပါတယ်တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးတော့အစိုးရပညာသင်ကြားလို့တဲ့ကျောင်းသူကျောင်းသားတွေဟာဒီတက္ကသိုလ်တခုကိုဒါတက်ရောက်ကြရမှာဖြစ်ပါတယ်နိုင်ငံဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်အသိပညာတတ်ပညာမြင့်မားရလိုအပ်တဲ့အတွက်ဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေစိတ်ချမ်းသာကိုချမ်းသာပညာသင်ကြားနိုင်ဖို့ ਆ လေရည်ကြည်တာဖြစ်ပါဒီကစားရေးပေါ့နော်ဒီတက္ကသိုလ်ရဲ့မှာကျောင်းသားကျောင်းသူတွေစိတ်ချမ်းသာကိုချမ်းသာစွာနဲ့ပညာသင်ကြားနိုင်မှုအတွက်ဘယ်လိုမျိုးတွေလှုပ်ဆောင်ပေးသင့်လဲဆိုတာကိုဆရာကြီးဆွေးနွေးပေးပါရှင့်ဟုတ်အခြေကပညာအထက်တန်းအောင်မြင်လို့ရှိရင်တက္ကသိုလ်အသီးသီးကိုတက်ရောက်ပြီးမှအစိမ့်ပညာသင်ကြားကြမယ်ကျောင်းသူကျောင်းသားများအတွက်မိမိတို့တက်ရောက်သင်ကြားကြမယ်တက္ကသိုလ်နေမြေအသီးသီးရာတာယာချမ်းမြေပြုရွှင်ပဲကောင်းတဲ့အာနေမြေတွေဖြစ်ဖို့လိုအပ်ပါတယ်21ရာစုပညာရေးရည်မှန်းချက်ကတော့ quality education ပေါ့လေပညာရည်တွေ့အမှတ်ကံချက်ရှိတဲ့ရည်ပညာရေးရရှိဖို့ကျောင်းသူကျောင်းသားတွေရာဆိုလို့ရှိရင်အဓိကရည်မှန်းချက်ကကျောင်းသူကျောင်းသားတွေရာဘောတက်တက်တမှာလေ့လာနိုင်တဲ့ lifelong learners တွေဖြစ်ဖို့မိမိကိုယ်မိမိရည်တည်နိုင်တဲ့ကျောင်းသူကျောင်းသားတွေဖြစ်ဖို့ရည်ကြည်ပါတယ်အဲ့ဒီဟိုလေ့ကျင့်တွေကိုတက္ကသိုလ်နယ်မြေမှာပြုထောင်ပေးရမှာဖြစ်ပါတယ်တက္ကသိုလ်နယ်မြေအနေနဲ့အဓိကတဲ့အရေးကြီးတဲ့ function လုံငန်းဆောက်တာကခုလုပ်ပါတယ်နံပါတ်1ချက်ကတော့ပညာရဆိုင်ရာသင်ကြားပို့ချခြင်းနဲ့နံပါတ်2ချက်ကတော့အဲ့ဒီပညာဆိုင်ရာသင်ကြားပို့ချခြင်းကိုအထောက်အကူပြုစေမဲ့စာသင်ခန်းပြင်ပ extra တို့မှာ co-curricular activities ဖြစ်ပါတယ်ပညာရဆိုင်ရာ activities တွေလှူရှာမှုတွေအနေနဲ့ကတော့စာသင်ခန်းအတွင်းမှာဆရာဆရာမတွေသင်ကြားမှုတက္ကသိုလ်ခန်းအသုံးချမှုသင်တန်းကူပစ္စည်းတွေကိုထိရောက်စွာအသုံးပြုမှုအဓိကတော့21ရာစုမှာအကြံရေးကြီးတဲ့ဆက်သွယ်ရေးစနစ်တခုဖြစ်တဲ့ internet ကိုလည်လံမိနိုင်ဖို့ဖြစ်ပါတယ်အဲ့ဒီ internet ကိုလည်လံမိနိုင်ဖို့အတွက်သင်တန်းကူပစ္စည်းဖြစ်တဲ့အရေးကြီးတဲ့စာကြည့်တိုက်တွေ wifi access တွေရရှိဖို့လိုအပ်ပါတယ်အဲ့ဒီအတွက်တခုလည်းကျွန်တော်တို့ဖန်တီးပေးဖို့လိုအပ်ပါတယ်ဘာဖြစ်လဲဆိုတော့ဒီကျောင်းသူကျောင်းသားတွေကစာသင်ခန်းထဲမှာသင်ကြားရုံမလုံလောက်တော့ပါဘူးမိမိသင်ကြားရတဲ့စာသင်ခန်းထဲကဘုဒ္ဓတာတွေကိုပွားများနေဖို့အတွက်အင်တာနက်တွေစာကြည့်တိုက်တွေအသုံးပြုပြီးတော့မှဘုဒ္ဓတာကိုကျေပြောင်းအောင်လုပ်ရပါတယ်ဒါနဲ့တပြိုင်တည်း campus life မှာပျော်ရွှင်နိုင်ဖို့အတွက် capacity အတရာဝါပြို့ဖို့အတွက်ဘာတွေလုပ်ပြရသလဲဆိုတော့သူတို့စာသင်ခန်းပြင်ပလို့ရှာမှုစီဖြစ်တဲ့အားကစားပွဲလို့အနုပညာဆိုင်ရာလှူရှာမှုတို့တခြားလူမျိုးရေးဆောင်ရွက်မှုလှူရှာမှုတွေကိုလုပ်နိုင်ဖို့ကျွန်တော်တို့ဖန်တီးပြရပါတယ်အားကစားပေါ်ဒီမှာဆိုလို့ရှိရင်နေ့စဉ်တိုင်းအာကျွန်တော်တို့အစိုးရပညာဦးစီးဌာနနဲ့ပမောကကျုံမြကော်မတီကအားကစားအာလုပ်ငန်းအဖွဲ့ကဥဆောင်ပြီးတော့မှအားကစားပြည်ကတိကိုရေးဆွဲပြီးတော့မှအားကစားပြည်ကတိအတိုင်းဆောင်ရွက်စီပါလေအာကျွန်တော်မြန်မာနိုင်ငံမှာအာဆီယံယူနီဗာစီတီဂိမ်း19ကြိမ်မြောက်ကိုအင်ရှင်အဖြစ်လက်ခံကျင်းပမှာဖြစ်ပါတယ်အဲ့ဒီမှာခုနဆရာကြီးဦးမော်နဲ့အမေရှိသွားသလိုပဲကျောင်းပေါင်း134ကျောင်းကျောင်းသူကျောင်းသားတွေကအားကစားသမားတွေအဖြစ်တော်၎င်း liaison officer တွေအဖြစ်တော်၎င်းဝင်ရောက်ပြီးတော့မှအာနိုင်ငံကုန်ဆောင်ကြမှာဖြစ်ပါတယ်အဲ့ဒီအတွက်အားကစားယုံတွေကိုလည်းတက္ကသိုလ်နယ်မြေအသီးသီးမှာရှိဖို့လိုအပ်ပါတယ်နောက်တစ်ခုအားကစားယုံတွေအပြင်အနုပညာအသင်းတွေကိုဖွံ့ဖြိုးဖို့ဆရာတို့တက္ကသိုလ်မှာဆိုရင်အနုပညာအသင်းတွေနဲ့အနုပညာတချင်းစုပြိုင်ပွဲတို့ပြဇာတ်ပြိုင်ပွဲတို့ဆောင်ရွက်ပေးပါတယ်ဒါလည်းသူတို့ရဲ့အဲမိမိသင်ကြားထားတဲ့ပညာရဲ့အပေါ်မှာအခြေခံပြီးတော့သူတို့ရဲ့ detail partition ဆောင်တွေကိုအလေ့ကျင့်လုပ်ပေးတာဖြစ်ပါတယ်ဒါအပြင်ကျမရေးအတွက်သူတို့ဟာအာကရာတီကိုခပညာသင်ကြားမှုမြန်မာတိုင်းသင်ကြားမှုတရားဒီလည်းကျွန်တော်ဆောင်ရွက်ပေးရပါတယ်နောက်တစ်ခုကတော့ဟိုအရေးကြီးတဲ့အလုပ်ကတော့လူမှုရေးဆောင်ရွက်မှုဖြစ်ပါတယ်လူမှုရေးဆောင်ရွက်မှုတွေမှာကျောင်းသားတွေလောလောဆယ်မှာသူတို့ပြောပြောရှင်လှုပ်ဆောင်နေကြတဲ့အချက်တစ်ခုကတော့ဗာလဲဆိုတော့မြန်မာနိုင်ငံချက်ချင်းတွေကဦးစီးတဲ့ချက်ချင်းတွေအတင်းသွေးလူတာတို့လောအပ်ပေးတာတို့လုပ်ပါတယ်နောက်ပြီးတော့တခါတက္ကသိုလ်အရန်တရင်တက္ကသိုလ်လက်ချင်းတက်ကကျောင်းသူကျောင်းသားများကလည်းတက္ကသိုလ်နဲ့မြေဖွံ့ဖြိုးရေးတော်လက်တာတအားနဲ့ပါဝင်ဆောင်ရွက်ကြပါတယ်နောက်တစ်ခုကတော့ကျောင်းသူကျောင်းသားတွေနေပေါင်း60ကျော်အဆက်ပြတ်နေပြီးတော့အခုမှပါဝင်ဖွဲ့စည်းတဲ့ကင်းတောက်လူငယ်မောင်မွေများဖြစ်ပါတယ်ကင်းတောက်လူငယ်မောင်မွေများဆိုလို့ရှိရင်လည်းသူတက္ကသိုလ်နဲ့မိသားစုဘဝပြည့်ရည်တွေအဖက်ဖက်ကနေသူတို့ပါဝင်ကူညီနေပါတယ်ဒီလိုပါဝင်ကူညီနေတဲ့အရှင်ကိုကျွန်တော်တို့ကျောင်းအုပ်ချုပ်ရေးအဖွဲ့ကပမောက္ခကျုပ်တင်နဲ့ဆရာဆရာမတွေညာသူတို့ပံ့ပိုးပေးဖို့လိုအပ်ပါတယ်အဲ့တော့ယူပိဆိုင်ရာရောစိတ်ပိဆိုင်ရာရောတည်ဒီသားရဘဝပြည့်တဲ့နေမြေအဖြစ်ဖြစ်ပေါ်လာဆိုလို့ရှိရင်
ပမောကကျုပ်တယောက်ထဲနဲ့လုံလို့မရပါဘူးပမောကကျုပ်ရောကျောင်းသူကျောင်းသားတွေရောဆရာဆရာမတွေရောတက်ဆိုင်ရာဝန်ကြီးဌာနပတ်ပုံမှုတွေရောလိုအပ်ပါတယ်ဆိုတော့ကျောင်းကျွန်တော်တင်ပြခြင်းပါခင်ဗျာ ဟုတ်ကဲ့ပါရှင်ဒါတို့လို့ရှင်တက္ကသိုလ်တခုရဲ့ခုံရင်းနဲ့ညောင်ဘယ်လိုမျိုးပေါ့နော်ဟိုဆောက်ရွက်ပေးတဲ့လဲဆိုတာကိုဆရာကြီးတတ်တာမှမနိုင်ဆိုလို့ပြပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တက္ကသိုလ်တခုဒီခုံရင်းနဲ့ညောင်ဆိုလို့ရှင်ဒီတက္ကသိုလ်တွေမှာလမ်းညွှန်မြေပုံပေါ့ရှိရပါမယ်နောက်တစ်ခါဒီကျွန်တော်တို့မာစတာပလန်ပေါ့မာစတာပလန်ရှိရပါမယ်ဘယ်နေရာမှာဖြစ်စာကြ
ောင်းရဲ့လိုအပ်ချက်အရာနှစ်စင်းနှစ်စင်းပေါ့ဒီလိုအပ်ချက်အရာကျွန်တော်တို့ဒီဆရာသမဂ္ဂအကြောင်းသားသမဂ္ဂဒီတက်ကတူရဲ့အုပ်ချုပ်ရေးအဖွဲ့ဆရာဆရာမတွေနဲ့တိုင်ပင်ပြီးတော့ဒီ budget plan ပေါ့နော်ဒီလိုအပ်တာတွေတောင်းဖို့အတွက်တပ်လန်ရေးဆွဲရပါမယ်အဲ့တော့အရေးကြီးတာတွေဘူးပေါ့ဦးစားပေးဘယ်ဟာဦးစားပေးမယ်ဘယ်ဟာတော့နောက်မှဆောင်လုပ်မယ်ပေါ့ဒါမျိုးတွေတက်ကူ master plan ကျွန်တော်တို့ကဒီ budget plan ပေါ့ plan ရေးဆွဲရပါမယ်ပြီးလို့ရှိရင်ဘုညိဌာနကိုတင်ပြပြီးတဲ့အခါကျတော့ဒီဘဏ္ဍာငွေခွဲဝေချထားမှုပေါ်မှာမူတည်ပြီးဦးစားပေးလိုက်ဆောင်ရွက်ရတာတွေဒါဆက်လက်ဆောင်ရွက်ပေးသွားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာရတော်တော်ကြောကြောခါတော့အကြောင်းမှာရောဒီကျောင်းသားကျောင်းသူရဲ့စိတ်ချမ်းသာကိုချမ်းသာသွားတဲ့ပညာသင်ကြားနိုင်မှုအတွက်ဘလိုမျိုးရဆောင်ရွက်ထားလဲဆိုတော့လည်းသုံးနည်းပေးပါအောင်ရှင်နိစနေတိုင်းကျွန်တော်တို့တက္ကသိုလ်နဲ့မြေသားရဝါပြောရေးအတွက်စီပင်ဖွံ့ဖြိုးဖို့အတွက်ကျွန်တော်တို့ဆရာဆရာမအနေနဲ့ကျောင်းသူကျောင်းသားတွေလက်တွဲလှုပ်ဆောင်တာလေးနောက်ပြီးတော့ဆရာသမက်ကကျောင်းသားသမက်ကအဖွဲ့စည်းတည်တည်နဲ့ခုနပြောတဲ့လူမျိုးအဖွဲ့စည်းတည်တည်ကပါဝင်ဆောင်ရွက်မှုတွေရှိပါတယ်အာကျွန်တော်တို့အထင်ကရပြောရမယ်ဆိုရင်တော့တက္ကသိုလ်နဲ့မြေကြီးဥပဒေရကောင်းမွန်ရေးအတွက်အရေးကြီးဆုံးတော့တက္ကသိုလ်နဲ့မြေစီလံပဒါယာဖွံ့ဖြိုးရေးတွေဖြစ်ပါတယ်ဒါကြောင့်မို့နေ့စဉ်ကျွန်တော်တို့မိုးရသည့်ဂျွန်လာရောက်တိုင်းတော့အဲ့ဒါဂျွန်လာဆိုရင်တော့ကျွန်တော်တို့ဒုတိယနှစ်စာသင်နေ့ဘွဲဖြစ်ပါတယ်ဒုတိယစာသင်နေ့ဘွဲမှာဆရာသမက်ကကျောင်းသားသမက်ကနဲ့ခုနလူမကြီးအဖွဲ့စည်းတင်းထောက်လူငယ်တွေအဲတက္ကသိုလ်လေ့ကျင့်တက်တွေချက်ချင်းတက်ဖို့ဝင်စူပေါင်းပြီးတော့မှကျောင်းကမ်ပတ်ကိုတန်ရှင်းရေးလုပ်တာတို့တစ်ပင်ဆိုင်တာတို့အဒါတော့ campus identity ကောင်းအောင်လုပ်တဲ့ဟိုဟာတွေပေါ့ခုနကျွန်တော်ပြောသလိုပဲနောက်တစ်ခုစေပိုင်းဆိုင်ရာဖွံ့ဖြိုးတို့အနုပညာအသင်းလှူရှာမှုတွေအဲနောက်ပြီးတော့သူတို့ဟိုကျောင်းသားသမက်ကဆိုလို့ရှိရင်ဘာလုပ်ကြသလဲဆိုသူတို့ dance club တွေလုပ်ပါတယ် dance club တွေနောက်ပြီးတော့ music club တွေလုပ်ပါတယ် dance club music club တွေမှာဆိုလို့ရှိရင်သူတို့နိုင်ငံကုန်ဆောင်ဂီတပညာရှင်တွေအစိုးရတွေလာပြီးမှလာရောက်တင်ကြပေးပါတယ်အဲ့ဒီမှာကျောင်းသားသမက်ကတို့ဆရာသမက်ကကလေးတွေတော်ကြပါတယ်သူတို့ကဟိုမျိုးတွေကကျွန်တော်တို့နိုင်ငံကုန်ဆောင်ပညာရှင်တို့သူတို့ရအောင်ဆက်တွေ့ပြီးတော့မှတက်ကူနေပြီလဲခေါ်လာပြီးတော့မှကျောင်းသားဒီစိတ်တက်ချောက်အောင်ကစ်တက်ကလပ်ဆိုလို့ရှိရင်တော်တော်များများစတင်ချင်းပြီးဆုံးသွားတဲ့အချိန်မှာပေါ့သူတို့တိခတ်နေကြတာကျွန်တော်ပျော်ရွှင်ပွဲရတွေ့ရှိရပါတယ်။နောက်ပြီးတော့ဟိုကိုခါပညာအသင်းတွေဆိုရင်လည်းညနေခင်းကျောင်းပြီးလို့ရှိရင်သူတို့စတင်ချင်းပြီးတဲ့နေရာပဲကိုခါပညာလှူရှာမှုတွေလုပ်ကြပါတယ်။နောက်ပြီးတော့စီတူရင်အသင်းပကြီးအသင်းစသဖြင့်ပေါ့နော်စေပန်းဆိုင်ရာဖွံ့ဖြိုးမှုနဲ့ဒါကြောင့်မို့ကမ်ပတ်ကြီးတာယာဝါပြိုးဖို့ဆိုတာ identity ကောင်းရလည်းမဖြစ်ပါဘူး။ကျောင်းသူကျောင်းသားနဲ့ဆရာမဆရာဆရာဆရာမတွေညီညီညွတ်ယူပန်ဆိုင်ရာစေပန်ဆိုင်ရာဟာဂျင်းကြီးပုံပြဖို့အတွက်ပူပေါင်းဆောင်ရွက်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကျွန်တော်ပြောလိုပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာမတို့ဒေါက်တာမိုးပွင့်တို့ကျောင်းမှာရောကျောင်းသားကျောင်းသူတွေထိတ်ချမ်းသာကိုချမ်းသာစွာနဲ့ပညာသင်ကြားနိုင်မှုအတွက်ဘယ်လိုမျိုးရောက်ရောက်ထားလဲဆိုတော့လည်းဆွေးနွေးပေးပါအောင်ရှင်တင်ကြားတဲ့နေရာမှာတင်ကြားဤစနစ်ကိုအသုံးပြုတဲ့အခါမှာဤပညာထောက်ကူပြုတဲ့တင်ကြားဤစနစ်ကိုအသုံးပြုပါတယ်အဲ့ဒါကို learning management system လို့ခေါ်ပါတယ် learning management system မှာနေပြီးတော့ပဲကျောင်းသားကျောင်းသူတွေကသင်ခန်းစာတွေကိုရယူနိုင်ပါတယ်ဆရာဆရာမတွေကလည်း learning management system ပေါ်မှာပဲသင်ခန်းစာတွေကိုပြင်ဆင်ရပါတယ်အဲ့ learning management system မှာနေပြီးတော့ပဲအကဲဖြတ်စစ်ဆေးမှုစနစ်တွေကိုလုပ်ပါတယ် information တွေကိုလည်း share လုပ်ပါတယ်ဒီဟာက learning management system မှာဒါစနစ်ပါဒါအပြင်ဒီစနစ်တွေအပြင်ဘာတွေပါလုပ်သေးလဲလို့ဆိုကြရရှိစာကြည့်တိုက်ကိတွေကိုလည်းပဲ digital library ကိုလည်းဆရာမတို့ကပံ့ပိုးထားပါတယ်ကလေးတွေ library ကိုသွားနိုင်အောင်လည်းလုပ်ထားပေးပါတယ်နောက်ထပ်တစ်ခုကတော့ဆရာမတို့ဘာလုပ်ထားရလဲလို့ပြောတယ်တက္ကသိုလ်တင်ယူတဲ့ចောင်းသားចောင်းသူတွေကတက္ကသိုလ်ကပြီးသွားရင်အလုပ်ကင်ခွင့်လန်းရနိုင်လို့လိုတာဖြစ်တဲ့အတွက်ကြောင့် job fair တွေ career fair တွေလုပ်ပါတယ်။နောက်ပြီးတဲ့အခါကျရင်အပြင်ပကနေပြီးတော့ပညာရှင်မျိုးလာပြီးတော့အလုပ်ကင်ခွင့်လန်းတဲ့ပတ်သက်တာတွေရောသူတို့ရဲ့ experience တွေကိုလာပြီးတော့ share လုပ်ကင်တဲ့ seminar တွေလည်းလုပ်ပေးပါတယ်။အဲဒီလိုမျိုးလုပ်ပေးတဲ့အပြင်ကိုစာသင်ခန်းတွေမှာခုနကပြောတဲ့ learning management system ကိုသုံးတဲ့အတွက်ကြောင့်တက်စမီမပြတ်တော့ရရတယ်။အရင်အရေးကြီးပါတယ်။ computer တို့ projector တို့သုံးတာဖြစ်တဲ့အတွက်ကျောင်းမှာတော့ဒီဟာတွေအတွက်ကိုတက်စင်မျိုးမပြတ်တော့ရေးကိုအတွက်ကိုအရန်မိဆက်တွေအလိုလျောက်မောင်းနေအသုံးပြနိုင်အောင်လေတက်ကတော်မှာတော့ပံ့ပိုးထားတာဖြစ်ပါတယ်။နောက်တစ်ခုကကျတော့လုံခြုံရေးအရေးကြီးတာဖြစ်တဲ့အတွက်ကြောင့်ဝန်ကြီးဌာနရဲ့ပံ့ပိုးမှုခွင့်ပြုမှုနဲ့အတူလုံခြုံရေးကော်မတီကိုငှားရမ်းပြီးတော့24နိုင်လုံခြုံရေးကိုစောင့်ကြပ်ထားရှိနေပါတယ်။ဒါတက်ကတော်အနေနဲ့ရောရောလတ်လတ်မှာပံ့ပိုးပေးနိုင်တဲ့အချက်ကိုပြောပြတာဖြစ်ပါဟုတ်ကဲ့ပါဆရာမကြီးဒါဆိုရင်တက္ကသိုလ်တခုမှာပေါ့နော်ကျောင်းသားကျောင်းသူတွေစိတ်ချသွားတာပြတ်ကြတဲ့ကြဖို့အတွက်ဘာတွေလိုအပ်မလဲဆိုတာဆရာမကြီးရဲ့အမြင်သုံးသပ်ချက်ကလေးသုံးသပ်ပေးပါအောင်ရှင်ကဲပါရှင်
ကျွန်တော်တက်ကတူဆိုရင်14မိုင်လောက်ဝေးပါတယ်မန္တလေးမြို့နယ်ဝေးတဲ့နေရာမှာရှိတဲ့အတွက်ကြောင့်မြို့တွေကအကြောင်းသူအကြောင်းသားတွေကနေတိုင်းအကြောင်းကားနဲ့လာနေရပါတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်တက်ကတူကိုလာတဲ့အခါမှာ shuttle bus ဆိုတော့အကြောင်းသားတွေအထူးသီးသန့်စီးနိုင်တဲ့ shuttle bus လိုဟာမျိုးအကြောင်းကားလိုဟာမျိုးတွေကိုတိုင်းဒေသကြီးနဲ့ကျွန်တော်တို့ကညှိနှိုင်းပြီးတော့ဆောင်ရွက်ပေးဖို့လည်းလိုအပ်ပါတယ်ဒါအပြင်ဒီမျိုးတွင်ရမဟုတ်တဲ့နည်းနည်းအရေးအကလာတဲ့အကြောင်းသူအကြောင်းသားတွေကိုထားရှိနိုင်ဖို့အတွက်ဆရာမတို့ကအဆောင်တွေလည်းပေးဖို့လိုပါတယ်အခုလည်းနိုင်ငံတော်ကနေပြီးတော့ပံ့ပိုးထားတာတွေရှိပါတယ်ဒါပေမဲ့မလုံလောက်တဲ့အတွက်ကြောင့်အကြောင်းအနေနဲ့ထပ်ပြီးတော့ဘတ်ဂျက်တွေရထားပြီးတော့လုပ်ပေးရပါတယ်အဲ့ဒီအဆောင်တွေနဲ့အတူဘာတွေပါထပ်ပြီးတော့ပံ့ပိုးပေးဖို့လိုလဲဆိုတော့ကလေးတွေနေရာထိုင်ရတာအဆင်ပြေဖို့အတွက်ရင်မီးအဆင်ပြေဖို့လိုပါတယ်ရုပ်ဆောင်ဆုံးသူတို့အဝတ်တွေလျှော်ခြင်းတော့မှအလွယ်တကူလျှော်နိုင်တဲ့စနစ်မျိုးဖြစ်အောင်ဆရာမတို့အနေနဲ့ပံ့ပိုးပေးဖို့လည်းလိုတယ်လို့ထင်ပါတယ်နောက်တစ်ခုကသူတို့ကနေတူဘာကိစ္စတွေမှာအသုံးပြုဖို့အတွက်လိုအပ်တဲ့ပစ္စည်းလေးတွေဝယ်ဖို့ပြန်ဖို့အတွက်မီနီမတ်လိုဟာမျိုးလေးတွေအလွယ်တကူထားဖို့လိုပါတယ်။မကျန်းမာတဲ့အခါပြေအာဂန်နုဖျားတာပဲဖြစ်ဖြစ်တွားလို့ရနိုင်တဲ့ဆေးကန်းလေးတွေတော့ရှိပေးဖို့လိုပါတယ်။ဒါကတော့ဒါကျန်းမာရေးနဲ့ပြောတာပါ။ဒါအပြင်လည်းဆရာကြီးကြော်ကြော်ကောင်ပြောသွားသလိုပါပဲ။သူတို့ရဲ့စာတင်ကြားရေးတွေလည်းမဟုတ်ဘဲနဲ့သူတို့ရဲ့စိတ်ခွန်အားတွေပါပြည့်နိုင်ဖို့အတွက်ကျန်းမာရေးအတွက်ပါကောင်းဖို့အတွက်အားကစားရုံတွေလည်းရှိဖို့လိုပါတယ်။ဆရာကြီးကျော်ကျော်ကောင်တို့တက္ကသိုလ်တွေမှာဒီလိုမျိုးဒီပံ့ပိုးပေးနိုင်တဲ့အရာတွေရှိပြီမဲ့မရှိနိုင်သေးတဲ့တက္ကသိုလ်တွေမှာလည်းအများကြီးရှိနေတဲ့ကြောင့်ဆရာမတို့ကနှစ်အလိုက်ဘတ်ဂျက်တွေရထားပြီးတော့မိုးလုံးလေးလုံးအားကစားရုံတွေရအောင်ဟောခုနလိုမျိုးဆရာကြီးပြောသလိုမျိုး music club တွေဖွဲ့ဖို့နေရာတွေရှိလာအောင်ဒါမျိုးတွေလည်းဆရာမတို့တက္ကသိုလ်ကြီးပံ့ပိုးဖို့လိုအပ်နေပါတယ်ဒီကဆရာကြီးတော်တော်ကြော်ကြော်ကောင်းပေါ့နော်ဒီတက္ကသိုလ်တွေမှာចောင်းသားចောင်းသူတွေကိုစိတ်ချမ်းသာစွာပညာသင်ကြားနိုင်မှုအတွက်ပညာဟိုစီစီထောက်ရထားရှိမှုတွေပေါ်မှာចောင်းသားចောင်းသူတွေပတ်တော့ဘယ်လိုမျိုးတွေတုံ့ပြန်မှုတွေရှိပါလဲရှင့်ဟုတ်ကဲ့ចောင်းသားចောင်းသူများကတက္ကသိုလ်နေပြီတရားဝါပြောရေးအတွက်သူတည်းရဲ့တငယ်ချင်းအပေါင်းတင်းနေចောင်းနေပြောវិសាတော့ဖို့အတွက်ဟာဆိုလို့သူတို့တက်တက်ကြောပါဝင်ဆောင်ရွက်ကြပါတယ်27ရာစုကလေးငယ်များကICT နဲ့ထိတွေ့မှုအများကြီးရှိတဲ့အတွက်သူတို့ဟာသူတို့ရဲ့အမြင်ဟာဆိုလေဆရာကြီးတို့လက်ထက်တွေတန်းလည်းမတူပါဘူးအမြင်ကျေပြန့်ပါတယ်အဲ့ဒါကိုလည်းအားပေးရမှာဖြစ်ပါတယ်သူတို့ကလေးတွေဟာဆိုလို့ရှိရင်စာသင်ခန်းထဲမှာပဲမကျဉ်းနှံ့နိုင်ပဲနဲ့သူတို့ကစာသင်ခန်းပြင်ပလို့ရှာမှုတွေလည်းတက်တက်ကြွလောက်ဖို့သူတို့အမြင်လားရောကန်တက်မှတ်တဲ့အကြံဆိုလို့ရှိရင်ဆရာကြီးတို့ဝန်ဝန်ပူပေါင်းဆောင်ရွက်ပေးပါတယ်အမြင်လားအဲ့တော့အမြင်လားဆောင်ရွက်နိုင်အောင်လည်းဆရာတို့လမ်းဖွင့်ပေးတရားမှာဖြစ်ပါတယ်ကျွန်တော်တို့တက္ကသိုလ်နေနဲ့ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ပြည်တော်စစ်တမ်းမြန်မာနိုင်ငံတော်အစိုးရနဲ့ဒိမတန်ရုံနဲ့ MOU ရေးဆိုးပြီးတော့မှခုနဆေးဦးမောင်နဲ့ပြောသွားတယ်134ကျောင်းထဲမှာကျောင်းနှစ်ကျောင်းမှာတကုံတက်ကသူနဲ့ရန်ကုန်အရှေ့ပိုင်းတက်ကသူမှာ Denic Institute of Human Rights DRHR နေဖွင့်လှစ်ထားတဲ့ Human Rights Resource Center ဆိုတာရှိပါတယ် Human Rights Resource Center ရဲ့အဓိကရည်မှန်းချက်ကတော့မြန်မာနိုင်ငံမှာလူခွင့်ရင်းနဲ့ပတ်သက်တဲ့ဘူတုတာချေပြန့်စီပို့ပဲဖြစ်ပါတယ်ဒါကြောင့်မို့လောလောဆယ်မှာတော့တို့တို့အခြေအနေအရမြန်မာနိုင်ငံမှာတက်ကသူတစ်ခုပဲတည်ထောင်ထားနိုင်မှာသေးတယ်ရန်ကုန်အရှေ့ပိုင်းတက်ကသူစာကြည့်တဲ့မှာDRHR ရဲ့ Human Rights Resource Center ကိုဖွင့်ထားပြီးတော့မှလောကျောင်းသားတွေအပြင်ကျန်တဲ့ကျောင်းသူကျောင်းသားတွေရောဆရာသမက်ကောကျောင်းသားသမက်ကောတွားရောက်ပြီးလေ့လာနေတာတွေ့ရပါတယ်ကျွန်တော်အကြံပေးတော့ကျွန်တော်တက္ကသိုလ်ရဲ့ website ကိုဖွင့်ကြည့်လို့ရှိရင်လေလောလောဆယ် Human Rights Resource Center မှာရှိသေးတဲ့ဌာနတွေကလည်းကျွန်တော်တက္ကသိုလ် homepage ကြီးကိုဖွင့်ကြည့်မှစာအုပ်တွေပါတယ်ပတ်ရှုနေပါတယ်ဘာဖြစ်လဲဆိုတော့ဒီလက်ရှိအပြောင်းလဲလာတဲ့အခြေအနေရဲ့ Human Rights Knowledge ကအင်မတန်မှအရေးကြီးလာတာဖြစ်ပါတယ်အဲ့ဒီတော့လေဥပဒေကျောင်းသားတွေကဆိုလို့ရှိရင်စာချီတိုင်မှုနဲ့ကျွန်တော်ကတာဝန်မပေးပါဘဲနဲ့စာချီတိုင်မှုနဲ့သူနဲ့တန့်ပြီးတော့မှ Human Rights Resource Center တွေမှာသူရောသူတို့ duty assign ချပြီးမှတက္ကသိုလ်ကျောင်းသားတွေကြားမှာ Human Rights နဲ့နောက်ပြီးတော့တရားဥပဒေစုမိုးရေးအသိပညာတွေပြန်ပွားလာအောင်တို့လိုအပ်ပြီးတဲ့အဖွဲ့တွေရှိပါတယ်အဲ့ဒါကိုကျွန်တော်ကလည်းတို့ရဲ့စိတ်ဓာတ်တက်ကြွအောင်တို့ရဲ့အလေးအထားလေးတွေအစစ်အမပြတ်ပေးအောင်ဖြစ်အောင်ကျွန်တော်အားပေးမှုတွေကျွန်တော်စီမံဆောင်ရွက်ပေးရပါတယ်တက္ကသိုလ်နေမြေအေချမ်းသာရဲ့ရည်အတွက်တက္ကသိုလ်ကျောင်းသားတွေရဲ့ပါဝင်မှုကတော့ဖြင့်ကျွန်တော်အမြင်ကတော့အားရစရာကောင်းတယ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒီကဆရာကြီးဒေါက်တာအောင်ဝင်းကိုဆွေးနွေးပေးသေးချင်တာကဒီတက္ကသိုလ်ကျောင်းနေမှာပေါ့နော်တင်ရင်လိုတဲ့ပတ်ဝန်းကျင်ကောင်ဖြစ်ဖို့ရောဗားရဲများလိုရပါလေရှင်ဒီတက္ကသိုလ်တွေမှာတင်ယူလို့တဲ့ပတ်ဝန်းကျင်ကောင်ဖြစ်ဖို့ဆိုလို့ရှိရင်ပထမအဦးဆုံးအရေးကြီးတာကရုပ်ပိုင်းဆိုင်ရာအခြေခံအဆောက်အအုံပေါ့နော်ဒါအဓိကအရေးကြီးပါတယ်ဒီကျွန်တော်တို့ရုပ်ပိုင်းဆိုင်ရာအခြေခံအဆောက်အအုံကိုစဉ်းစားတဲ့အခါမှာလည်းကျွန်တော်တို့ဟိုလက်ရှိဖြစ်ပေါ်နေတဲ့ပညာရေးပုံစံနောက်ဖြစ်ပေါ်လာမယ့်ပညာရေးပုံစံတွေကိုအခြေခံပြီးတော့ကျွန်တော်တို့ကပြင်ဆင်ထားဖို့လိုအပ်ပါတယ်ကျွန်တော်တို့လက်ရှိရှိနေတဲ့ဒီစာသင်ခန်းတွေပေါ့နော်ခုံရှည်တွေနဲ့ရိုးရီကော်လံတွေခွဲထားတဲ့စနစ်ကကျွန်တော်တို့အခုလက်ရှိပြောပြနေတဲ့ဒီကျောင်းသားတွေရဲ့ 21st century skill ကိုကောင်းကောင်း support မလုပ်နိုင်ပါဘူး။ဒီအတွက်ကျွန်တော်တို့ဒီဟိုဦးစားပေးအနေနဲ့ကတော့ဒီစာသင်ခန်းတွေကကျောင်းသားတွေရဲ့ activity ပေါ်မူတည်ပြီးတော့ group ဖွဲ့နိုင်တဲ့ပုံစံမျိုးလေးတွေပေါ့နော်။ဒီဒီလိုင်လျောကြီးစီဖြစ်မဲ့အားလေးတွေကျွန်တော်တို့ဒီစာသင်ခန်းတွေကိုစပြီးတော့ change လုပ်ဖို့လိုအပ်ပါတယ်။အ
ဒါပြင်ကျွန်တော်တို့ကဒီကျောင်းသားတွေကိုအဓိက 21st century skills ကိုရအောင်တောင်းနေတာဖြစ်တဲ့အတွက်ဒီကျွန်တော်တို့ဒီခြေခံအစားအဝိုင်းမှာအရေးကြီးကြတာတော့ခုနကျောင်းသားတွေအတွက်အမေရိကန် space တွေဒီလိုဟာတွေအဓိကအရေးကြီးပါတယ်နောက်ဒီကျွန်တော်တို့နိုင်ငံခြားတက္ကသိုလ်တွေလေ့လာတဲ့အခါမှာလည်းသူတို့တက္ကသိုလ်တွေမှာနောက်ပိုင်းဘာတွေတွေ့လာရလဲဆိုခုန maker space လို့ပေါ့နော်ဒီ fab lab လို့ဟာမျိုး now factory classroom ပေါ့နော်ဒီလိုဟာတွေဟိုပြင်ဆင်ထားတာတွေကျွန်တော်တို့တွေ့ရှိရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဒီတက္ကသိုလ်တွေကလည်းဒီပြောင်းလဲလာမယ့်ပညာရေးပုံစံပေါ်ကိုဒီကြိုတင်စဉ်းစားပြီးတော့ပေါ့နော်ဒီ starting line ဒီနောက်ဒီကျောင်းသားတွေအတွက်ဖော်မယ်အင်ဖော်မယ်ဂေဒရင်းစပေ့စ်တွေပေါ့နော်ဒါတွေကိုကျွန်တော်တို့တက္ကသိုလ်တွေမှာဒီဂျပန်ဆိုင်ရာအခြေခံအစောက်ကိုဒီပြေဆောင်အောင်ကျွန်တော်တို့စဉ်းစားထားပြီးဖို့လိုအပ်ပါတယ်ဒီ ခုနဆက်မကြီးတုံမိုးပွင့်ဒီဆွေးနွေးသွားသလိုပါပဲဒီတက္ကသိုလ်ဆိုတာကကျွန်တော်တို့ကဒီတကယ်တမ်းကြည့်မယ်ဆိုရင်တော့မြို့ငယ်လေးတစ်ခုလိုပြီးပြည့်စုံနေရမယ်ပေါ့နော်အဲ့ဒီအခါမှာပဲဒီကျောင်းသားတွေကကျွန်တော်တို့ဒီတင်ယူမှုမှာအာယုံဆိုင်နိုင်တယ်အဲ့ဒီလိုပဲကျွန်တော်တို့တင်ကြားရေးဝန်ထမ်းနေရာလည်းသူတို့ရဲ့တင်ကြားရေးနဲ့တူတည်တနာကိုအာယုံဆိုင်လုပ်ကိုင်နိုင်မှာဖြစ်ပါတယ်
infrastructure ပေါ့နော်ဒီရုပ်ပိုင်းဆိုင်ရာအခြေခံအဆောက်အဦကျွန်တော်တို့ဒါပြုမြင့်ပြောင်းလဲဖို့ဒါပံ့ပိုးပေးဖို့လိုအပ်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါရှင့်ဒီမေးခွန်းပေါ်မှာဆရာကြီးဆွေးနွေးပေးပါအောင်ရှင့်ဟုတ်ကဲ့ခင်ဗျာဒီအစင်းပြညာလေ့လာတဲ့အခါမှာနောက်တင်ယွညွန်တာတင်ကြားတည်မှုတွေဒါရီရာလဲရေးကြည့်တဲ့အခါကဏ္ဍကပါဝင်ပါတယ်ဟုတ်ဆရာကြီးဒေါက်တာအဝင်းပြောသားလို့ပဲဒီ physical infrastructure တွေကိုကောင်းကောင်းသုံးနိုင်တဲ့ပညာရေးစနစ်ပေါ့နော်ဒီ curriculum syllabus ဒီ teaching learning တွေ system တွေကောင်းကောင်းဖြစ်ဖို့လိုပါတယ်ဒါကြောင့်မလို့ဒီ teaching learning တွေမှာဆိုလို့ရှိရင် thinking skill တွေပါဝင်နိုင်အောင် interaction မျိုးများပါနိုင်အောင် now entrepreneurial skills တွေပေါ့ now smart mind တွေဒီဖွံ့ဖြိုးတိုးတက်လာနိုင်တဲ့ဒီ teaching learning တွေကိုကျွန်တော်တို့ကဖန်တီးပြဖို့လိုပါတယ်ဒါကြောင့်မလို့ဒီလို teaching learning တွေဖြစ်နိုင်ဖို့ဆိုလို့ရှိရင်ကျွန်တော်တို့တွေက project oriented learning တွေ problem oriented learning ဒါမှမဟုတ်ရှင်လဲ case study based learning မျိုးတွေကျွန်တော်တို့တွေကဒါလေးတွေကိုဖန်တီးပြဖို့လိုပါတယ်ဒါမှသာလဲကျောင်းသူကျောင်းသားတွေရာဆိုလို့ရှိရင်သူတို့လေ့လာနေတဲ့ပုံစံဖြစ်တဲ့အရင်ကပုံစံဖြစ်တဲ့ passive learning ကနေပြီးတော့ active learning ကိုဒါအခုပြောင်းလာနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့အဓိကကြတဲ့ဒီ physical infrastructure တွေကောင်းကောင်းတုံးနိုင်ဖို့ဆိုလို့ရှိရင်သူတို့အတွက်သူဘာသာရက်တွေအလိုက်ပေါ့လိုအပ်နေတဲ့ chemical တွေ apparatus တွေ equipment တွေပြည့်စုံတဲ့ကျွန်တော်လက်တွေ့ကန် laboratory တွေဒါတွေလိုအပ်ပါတယ်ဘာသာရက်လိုက်လိုအပ်နေတဲ့ maker space တွေပေါ့နော်ဥမာအပြင်ဆိုလို့ရှိရင်အဲ metalwork တွေ woodwork တွေအဲ prototyping electronic shop တွေ now print makingceramics တာမျိုးတွေပေါ့เนาะဒီအတွက်တွေကိုကျွန်တော်တို့ကပြည့်စုံတဲ့ကောင်းမွန်တဲ့ဒီအခန်းတွေလက်တွေ့ခန်းတွေရှိဖို့လိုပါတယ်။နောက်သူတို့အတွက် informal gathering space တွေလည်းရှိနိုင်မယ်ဆိုရင်ဒါပို့ပြီးတော့ကောင်းမွန်လာမှာဖြစ်ပါတယ်။နောက်ထပ် integrated design project တွေ learning တွေကိုလည်းလုပ်မယ်ဆိုလို့ရှိရင်အဲဘာသာရပ်တွေကျွမ်းကျင်မှုတွေမတူညီတဲ့သူတွေပူးပေါင်းခြင်းအားဖြင့်လည်းပုံမပြီးတော့အကျိုးဖြစ်ထွန်းလာနိုင်မယ်လို့ဒါကျွန်တော်ထင်ပါတယ်။နောက်တစ်ချက်အနေနဲ့ဆိုလို့ရှိရင်တော့ဒီ teaching learning တွေကိုပေးတဲ့အချိန်မှာ library ကိုများများသုံးနိုင်တဲ့ပုံစံမျိုးတွေကိုကျွန်တော်တို့ကဆောင်ရွက်ပေးရမှာပဲဖြစ်ပါတယ်။ဟိုအပြင် assignment တွေပေးမယ်သူဘာသာရပ်လိုက်လိုအပ်တဲ့ assignment တွေပေးပေးမယ်ဆိုရင်သူတို့မဖြစ်မနေ library e-library တွေသူသုံးကြမှာဖြစ်ပါတယ်။ဒီလိုပဲ online resource တွေနဲ့ information တွေသုံးလာမယ်ဆိုလို့ရှိရင်ပုံမပြီးတော့ထိရောက်တဲ့သင်ကြားသင်ယူမှုတွေဖြစ်လာမယ်လို့ထင်ပါတယ်။ဥပမာအပြင်ဆိုလို့ရှိရင်ကျွန်တော်တို့ဟိုပညာရေး college တွေဟာဆိုလို့ရှိရင်အခြေခံပညာမှာတကယ်ကိုထိရောက်တဲ့ quality education တွေပေးနိုင်ဖို့အတွက်တကယ် quality teachers တွေကိုမွေးထုတ်နေတာဖြစ်တဲ့အတွက်ကြောင့်ဒါနိုင်ငံတကာနဲ့အဆင့်မီတဲ့ curriculum တွေ syllabus တွေကိုကျွန်တော်တို့ကအကောင်အထည်အမှာဖြစ်ပါတယ်ဒီလိုပဲသွားနေတဲ့ teaching learning ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီအကြောင်းတွေဆင်းပြီးတော့ဘွဲ့တွေရပြီးတော့ဆရာဆရာမတွေဖြစ်လာမဲ့သူတွေကတကယ်ထိရောက်တဲ့ကလေးတွေသင်ကြားဖို့ဆိုရင်ကလေးတွေကို CCA လို့ခေါ်တဲ့ Child Centered Approach နဲ့ဒါမဖြစ်မနေသင်ကြားရမှာပါဒီလိုပဲဒီကျောင်းသားတွေအခုလိုလေ့လာနေတဲ့အချိန်မှာဒီ Learner Centered Approach ဆိုတာဒါကိုသူတို့တွေမဖြစ်မနေဒီနည်းနဲ့ပဲလေ့လာသင်ကြားရမှာဖြစ်ပါတယ်နော်ဒီလိုတွောလိုက်မယ်ဆိုလို့ရှိရင်အဲသူတို့ရဲ့အဓိကလိုအပ်တဲ့ Hard Skills တွေအပြင် Soft Skills တွေပါသူတို့ပါသွားမယ်ဆိုလို့ရှိရင်
ဟိုသူတကယ်ပြန်လဲပို့ချမယ်ကလေးတွေအတွက်တကယ်ကိုထိရောက်တဲ့ပညာရေးကိုပေးနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီလိုပဲအစစ်မြစ်ပညာကိုလေ့လာတဲ့အခါမှာနောက်ထပ် personalized modular education တွေလည်းဖန်တီးပေးနိုင်မယ်ဆိုလို့ရှိရင်တကယ်အစစ်မြစ်ပညာကိုပျော်ပျော်ရွှင်ရွှင်နဲ့ထိထိရောက်နဲ့သင်ကြားနိုင်တဲ့ပညာရေးတစ်ခုဖြစ်လာမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါရှင်ဆရာကြီးပေါ့နော်အခုနောက်ဆုံးအနေနဲ့ပေါ့နော်ဒီတက္ကသိုလ်တွေမှာအကြောင်းသားအကြောင်းသူတွေကိုစိတ်ချမ်းသာကိုယ်ချမ်းသာစွာနဲ့ဒီလိုပြည်တည်ကြားနိုင်မှုအစီအစဉ်ဆောင်ရွက်ထားရှိမှုတွေအပေါ်မှာအကြောင်းသားအကြောင်းသူတွေဘက်ကရောဘယ်လိုမျိုးပံ့ပိုးကူညီရမလဲရှင်ဟုတ်အခုကျွန်တော်တို့ကျွန်တော်လုပ်ပုတ်ကပဲဆရာကြီးဆွေးနွေးတဲ့တွေ့တဲ့အတိုင်းပေါ့နော်ကျွန်တော်တို့ဒီ campus ကို vibrant ဖြစ်ဖို့ campus ကြီး dynamic ဖြစ်ဖို့campus ကြီးတရားဝပြဖို့ဆိုတာပမောကချုံနဲ့ဆရာဆရာမလေးတယောက်ထင်းနေမရပါဘူး။ကျောင်းတက်မှတကူရှိရင်တအဖွဲ့စည်းဖြစ်တဲ့ဆရာတမက်ကတို့ကျောင်းသားတမက်ကတို့လူမျိုးကြီးအဖွဲ့စည်းတွေအားလုံးညီညီညီညွတ်ပါဝင်ကြမှာလှုပ်ဆောင်ရမှာဖြစ်ပါတယ်။အဲ့တော့21ရာစုမှာကြီးပညာမဲ့ဒီမျိုးဆက်တရားဆိုလို့ရှိရင်တို့ကတွေ့ဖို့ခေါ်ပုံတွေကစာတို့ပြောင်းလဲသွားကြပါပြီ။ဆရာဆရာမလေးအနေနဲ့ကျွန်တော်ဒီနေရာမှာမြစ်တရားခဏတော့ဆရာဆရာမတရားစာတင်ုံနဲ့စာတင်ထားတဲ့ပို့တာဝန်ကြီးရတဲ့တို့ resource person ဖြစ်သွားပါပြီ။ဘာဖြစ်လဲဆိုတော့တစ်ပတ်ကနေအကြောင်းကြောင်းသားတွေကတို့ mobile phone တွေကနေ internet ကိုတို့တနည်းနည်းအပြည့် accessible တို့ဝင်ရောက်ကြည့်ရှုနိုင်တဲ့အတွက်တို့ကတို့သင်ကြားနေတဲ့ပတ်သက်တဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့သာခေါင်းတို့လှုပ်ရှားနေတဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့တို့ attention နဲ့ကိုတို့သဘောပေါက်ပါလေ။အဲ့ဒီအခြေအနေတွေကိုကျွန်တော်တို့ဟိုတက်ကတူအုပ်ချုပ်ရေးဖွဲ့နဲ့ဆရာဆရာမတွေနဲ့ကတို့ကျောင်းသူကျောင်းသားများတွေဒီတက်တော့နေမိတာရဝါပြောလာစီတော့ဆောင်ရွက်တဲ့လုပ်ငန်းတွေမှာရှော့ရှော့ရှူဖြစ်အောင်အပြုသူဘောနဲ့ဝင်ရောက်ပါဝင်ကူညီဖို့လိုအပ်ပါတယ်အဲ့ဒီဒီအချိန်နေမှာကျွန်တော်တို့တက်ကတူတွေကလောလောဆယ်မှာဆိုလို့ရှိရင်အစိုးရရဲ့ဝင်ငွေပေါ်မှာပဲရက်တိနေရတဲ့အတွက်ပညာရေးဝန်ကြီးဌာနကလည်းတက်ကတူတွေကိုပိုင်လွတ်လွတ်လပ်ရက်တိနေဖို့အစီအမံတွေဆောင်ရွက်နေရတယ်အဲ့ကိုပိုင်လွတ်လွတ်လပ်ရက်တိနေတဲ့အချိန်နေကြလို့ရှိရင်တကယ်ကျောင်းသားတွေရဲ့ contribution သူရဲ့ပါဝင်ဆောင်ရွက်မှုကတက်တူနေမြေအတွက်အင်မတန်မှာပဲအရေးကြီးပါတယ်။အဲ့ဒီတော့ဒါအလေးချိန်ကောင်းတစ်ခုဖြစ်အောင်သူတို့ရဲ့တက်တူနေမြေတာယာဝပြောရေးလုပ်ငန်းဆောင်ရွက်တွေမှာလိုလိုချင်ဝင်ရောက်ကူညီနေတာကိုကျွန်တော်တို့ဟိုကြိုဆိုရမှာဖြစ်ပါတယ်။နောက်ပြီးတော့တက်တဲ့မြေတာခကြင်တာကိုလောလောဆယ်အချိန်မှာတော့တက်ဆိုင်ဝန်ကြီးဌာနတွေကလည်းတက်တူအချိုးရေးအဖွဲ့ကဒီចောင်းသားကြီးအချိုးမျိုးကိုပြီးတော့မှတောင်းခံတဲ့အခြေအနေတွေတော့ဥပမာအဖြစ်ဝန်ထမ်းအင်အားအတွက်တော်လကောင်းအကစားရုံအတွက်တော့လကောင်းတခြားတင်ကြားတင်မှုအထောက်ကူပြုဟိုပစ္စည်းတွေအတွက်တော့လကောင်းပံ့ပိုးပေးဖို့အရင်ထက်တိုးမြှင့်ပေးဖို့ကျွန်တော်မြင့်တာခံလို့ပါလေအဲ့ဒီကိစ္စလည်းအင်မတန်ပဲအရေးကြီးပါလေအခုဆိုလို့ရှိရင်တက္ကသိုလ်ပေါင်း134ကျောင်းဟာပညာရေးဝန်ကြီးဌာနကိုရောက်ရှိလာပြီဖြစ်တဲ့အတွက်တက္ကသိုလ်စုစည်းတဲ့အင်အားဆိုရင်အနာဂတ်အတွက်နိုင်ငံမြန်မာနိုင်ငံပညာရေးအတွက်အင်မတန်အားရစရာကောင်းတဲ့အခြေအနေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အမြင်ကတော့အဓိကကျတဲ့မိဘဆရာပူပေါင်းကလေးပညာကောင်းဆိုသလိုကျွန်တော်တို့ကအခုတက်ကသိုလ်နယ်မြေအေးတာယာဝပြုတ်တဲ့ကျောင်းသားနဲ့ဆရာနဲ့စီစီလုံးလုံးရှိဖို့လိုအပ်တဲ့ဆိုတဲ့အကြောင်းကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင့်အခုလိုမျိုးဆွေးနွေးပေးတဲ့ဆရာရဲ့ဆရာမတွေတို့ကျေးဇူးအထူးတင်ပါတယ်ရှင့်ဟုတ်ကျေးဇူးကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတူတင်ပါတယ်မြန်မာပြည်နဲ့တရားပရိသတ်များရှင့်မြန်မာနိုင်ငံမှာတက်ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်ပေါင်း134ကျောင်းတည်ရှိပြီးတော့ပညာရေးဝန်ကြီးဌာနအသိဉာဏ်ပညာဦးတည်ဌာနအောက်မှာတော့134ကျောင်းတည်ရှိပါတယ်နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအတွက်အသိပညာအတတ်ပညာတွေကိုဘွေးထုတ်ပေးနေတဲ့တက္ကသိုလ်ဒီဂရီကောလိပ်တွေမှာကျောင်းသားကျောင်းသူတွေစိတ်ချမ်းသာကိုချမ်းသာစွာပြန်ကြားသင်ကြားနိုင်မှုအတွက်စီစဉ်ဆောင်ရွက်ထားရှိမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးခဲ့တာပဲဖြစ်ပါတယ်။နောက်ပတ်တွင်မှာလည်းဘလို့အကြောင်းအရာတွေနဲ့ပတ်သက်ပြီးဆွေးနွေးပေးအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။